မတိမရိယဘုံတိတိအသောသံဃောနောက်ကာလ၌မေတ္တာဘုံဉာဏ်သာနိဗ္ဗာန်ဉာဏ်သာကိုလွယ်သူတော်ဖြင့်ပြင်းမြင်တော်မူနေခြင်းညလွယ်ရောက်လွယ်မြင့်မောက်ပြီးလွယ်နိုင်ကြတဲ့ပညာရှိသူတော်ဘုံဉာဏ်ကြားပါစေ။ဒီမှာတောင်းတဲ့ကိစ္စများကိုလည်းဆိုလိုက်ပါအဖေကလည်းသူသိကြတာ
ဲ့ဒီမှာနားလေးနေတော့ဇဘောကနဲ့ဇဝန်တို့ကတင်လာဆိုလည်းခင်ဗျားတို့ဖိတ်ကြံလို့လားဟုတ်ပါဘူးခင်ဗျာဒီမှာရုံဘွယ်ဆက်တာဟုတ်မှာအမမဘာဖြစ်လို့ကိုအခုလိုလုပ်ပြီးတော့အဖေတန်းတယ်လို့ပြောပြီးတော့ခုလိုတရားနိုင်ရရကြည့်ပေါ်နေအဲ့ညာပုံနဲ့ရတယ်အနည်းဆုံးဒီရတွေနဲ့ဒီရက်ကြီးရောက်တယ်ဘာလို့ကောင်းတယ်လို့မပြောကြတာလဲ။အဲ့ဒါပဲလားလို့မြည်တယ်။ဘုရားကဟောတဲ့လိုသူ့ကိုဒီပေါ်လာ။အဲ့တော့အင်းကတော့ဘဝသက်သက်ကအာဟုလိုနေရလို့ဖြစ်တယ်အဲ့ဒါကိုအင်းကြည့်ရတယ်။အဘိဓါနဲ့ဘဝတွေကမြန်အာဟုလိုလို့တဲ့ဘဝတွေကမြန်တော့အရှင်းမှားပြီးတော့အာဟုလိုဆိုရင်ပြောပါလေ။ကုသိုလ်လို့ကြတော့အင်းမှားတယ်။အဲ့တော့အဲ့ဒီကနောက်တဲ့၃ညဉာဏ်ပြေတာဟုတ်လား။အာဟုပါဘုရား။ဆက်နာကြပါနော်။အာမေကုဏာရေနော်ကုသိုလ်ကလည်းတကယ်ကိုရောပါလေအာဟုကုသိုလ်ကလည်းတကယ်မလို့အောင်မလားတခါတပိပါတော့နော်ဒါကြောင့်အတိတ်ကအာဟုကုသိုလ်လေးကမကောင်းလို့ပြီးတော့လည်းဆိုဘုရားကနေနေပြီးတော့ကုသိုလ်ပြီးတော့သိနေအောင်ပါအဲဒါကြောင့်မိမကဒီမောရတာလေးမမေ့ရင်ဘာနဲ့ဒီများလို့ဒီလက်ကလေးကိုဆိုတော့သိရင်သိဖို့လည်းဘုရားကြီးကမလို့ပါဘူးဟိုသိကြီးကြီးနဲ့လူကြီးအောင်လို့လာတာကသွားမှာကိုယ်တော်ကတူတော်ဖြစ်တယ်လူများမသိအောင်လုပ်တော့နော်အဲ့လိုမျိုးလူများကသာမတရားပေါင်းရပြီဆိုရင်အဲ့ဒီနမောတဿဖြစ်ဖို့ရဲ့ဘုရားလူကြီးဘာဝနာမှုတို့ကသူ့ရဲ့ကုသိုလ်ခြင်းအားဖြင့်ရဲ့ကုသိုလ်တွေသာလေအများကြီးကလည်းနည်းနည်းမဟုတ်ဘူးဒီမနာဥညာကကျိုးလက်ကဘုံတော်အသနာမှာဟုတ်ပြီလို့နော်ဒီလိုအများကအဲ့တော့သူ့ရဲ့ဘာဝနာမှုတွေလုပ်ထားပြီဆိုတဲ့အိကမကောင်းတဲ့အရာကိုကြိုးပြီးဆိုရင်မပြီးနိုင်တာကိုကြောက်တော့အဲဒီလိုမျိုးကိုကြိုးကြိုးဒီကုသိုလ်ကံတွေဆိုလို့ရှိရင်အဆာကျိုးပြီးသွားတယ်။ဒါကမှမမေ့ပါနဲ့လို့မှားနေဒီလိုကြိုးပေါ်ရတာအဲဒီလိုကြီးရမလိုက်ဘူးလား။လူနဲ့ပြန်မှာတက်တော်အားလုံးလို့ဒီကုသိုလ်ကံတွေကိုကုသိုလ်ကံတွေကိုဘယ်လိုမှန်းတယ်
အာလုံးဒုနာလို့လည်းပြောတော့ပါပဲလို့ဆရာကမပြောဘူးအဲ့ဒါမဟာဉာဏ်ကိုမြတ်စွာဘုရားနာမလေးမဟာဉာဏ်ကဘုရားပြောလို့မိစ္ဆာပါမြတ်စွာဘုရားဒီလိုဒီလိုမြတ်စွာဘုရားဟောမယုံရဘူးသေတနာပါဒကဘယ်လိုဘုံဘယ်လိုနည်းနဲ့ပြောလို့ဆိုတာဒီလိုပြောပြီးသင်ပြတာကြီးသေတနာပါဒကဘုရားဉာဏ်ကဏ္ဍကသမဏကဏ္ဍဟောဖြစ်သေးပြီလားသူဒီလိုလည်းအနေနဲ့ဘောနာတော်လေးသင်ပါပြီ။အဲတော့သုဒ္ဓသာရိယံဒီတဲ့တော့ကုသိုလ်ကဲခွန်ရရရနာဟာကိုအဲ့ဒါနဲ့ဒီလိုရဲ့ဟိုတိင်းလေးတော့လည်းအကုသိုလ်ကဲခွန်ရရရနာဒီကုသိုလ်ကပုံမှားပေါ့။အဲဒါကြောင့်ဒီနေ့ဒီမှာဒီနာတော့မင်းရဲ့ဓာတ်ပိတိပေါ်စေဓာတ်ပိတိကိုဟောတာဆိုတာလည်းပဲဉာဏ်လေးလားဓာတ်ပိတိပါပဲ။ဒီတိတ်တော့လည်းပါပါပါ။ဒီလိုနာပိတိရောပြည့်စုံလား။အဲ့ဒီလိုပြည့်ပြည့်လေးကိုသူရင်းနဲ့သိကန်းကြီးကပြီးတော့သောတာပန်ကြီးပါကျန်တာလူ့ဆောင်ပြီးတော့ဘာပြန်ကြည့်လဲသာဝရရပြီအဲ့ဒါမှဒီလူသားတွေလက်ခံတယ်ဆက်ကြောင်းလူလူဖယံပြရတာဘယ်လိုလို့မှသိနေတဲ့ပုဂ္ဂိုလ်များအဲ့ဒီကိစ္စတွေ့ပြီးတော့လက်ရောက်တယ်ဆိုတာမသိကြဘူးလားဆက်တော့ဒီကံသာပြီးတော့ကိုကြီးဒေါ်ရင်းမနဲ့ဒီမိန်းကြီးအောင်လေးကိုပုဂ္ဂိုလ်မှာဘယ်လိုလို့မှပုဂ္ဂိုလ်မှာဒီလိုပေါ်ပေးနိုင်နေတယ်။ဘုရားတို့ကလည်းအများကြီးပြောတာ။ဒီလိုတကယ်ကိုပြန်ပြန်လာဖို့ပဲ။အဲ့ဒီခွေးတော်တွေကလည်းမိနာတွေကသိကြရည်ပါလေ။သိကြရည်ပါလေ။ဒီလိုမျိုးမျိုးတွေကအမိငယ်တော်ဘုရားလိုပြောကြရအောင်လား။ဘုရားမျိုးတော်ဘုရားလိုရင်းနှီးပြောကြရအောင်လား။အဲ့သိကြရည်ဖို့ပေါ်လာလို့သူတို့အများပေးရတယ်၊မိသားဖို့ရတယ်လို့တော့ပါလေ။သူတို့ကကိုယ်တည်းဒီကမှလေးညာဒီလိုတွေအဲ့ဒါပေါ်လာတယ်။အဲ့တော့ဘယ်ရတာလဲဘုရားကလည်းသိဖို့နဲ့သူတို့ကညာတွေညာဖို့ပြီးပြီပေါ့နော်။အဲ့ဒါလည်းတော့မှသိနေရတယ်။သိနေတာလို့ပြောတာအဲ့ဒီပြည်ရတယ်လည်းဆိုရပေါ့ကံလူလေးသာမီဒီလို
ပုံစံသက်သေတယ်မပါဘူးပေါ့ကိုယ်ကလာလူလေးမျိုးရဲ့ပုံစံသက်သေတယ်ဆိုတော့ဒီလက်ဖြစ်အပြန်ကြာပြီးတော့ပို့တည်တယ်ပြီးတော့လူကြီးကပို့ပြီးတော့မှတ်မိတယ်နားမသိတဲ့အခါလေးတွေသိနိုင်အောင်ဆရာနာပြီးပါလို့ဆရာနာပြီးတော့လည်းပါတယ်သာမတ်ရဲ့အင်းကိုဝရားနာလေးခင်းဒါကြောင့်ကိုယ့်ကိုယ်ဉာဏ်သတ်သိပေါ်ပြီးဆရာတော်ဟောပြီးပါတယ်။အားပေးခဲ့ပါလေဒီလိုလေ။ဓမ္မကောင်းတဲ့ဘက်မှာပါနေ။ကောင်းတဲ့ဘက်ကောင်းလို့လာဖို့တော့ဉာဏ်နာပြီးတော့ကောင်းပါဘူး။ဒါကြောင့်ကျွန်တော်ကဒီလိုဘုရားရဲ့ဟောသင်တာလေးရှိနော်။ဘုရားဆိုတာတို့ဒီကောင်းလို့ပါဖြစ်နေပါမယ်။တို့ဒီကောင်းလို့။ဒါကမဟုတ်ဒီကောင်းလို့နော်။ဘုရားသိနေတယ်ဘုရား။ဘုရားနဲ့နာမရတာဘုရားကိုလိုဘုရားနဲ့တို့ဆင်းရဲနေတာလေဒီဝိုင်းဆိုတဲ့သိသိအဲ့ဒါဘုရားသိမှာအဘင်းမှာပြိတ္တပြန်ရတာကနာဟုဟိုကျန်တော့ဘုရားနဲ့ကြတာကိုဟောင်းနေတော့တယ်တော့ဒီလိုခန္ဓာကိုဘုရားသုံးခန္ဓာပါဘူးဟောင်းတယ်ဘုရားသိသိတာတော့နေနေဆိုသိအောင်မရှိဘူးအဲ့ဒါကြောင့်ကိုယ်နဲ့ဆိုင်ရဘုရားရဲ့နာယကမှာအစ်တာအဖြစ်ဟောတယ်အဲ့ဒါအောင်ဘုရားသိသွားနာသိနေပါတယ်ဒီလိုဒီမှာသိကြည့်ကြည့်ရလို့ရတယ်။ဒါဝင်ရဲ့တရားရှင်ဖြစ်ပါသလိုပါလေဆိုရင်ဒီဘဝမှာတော့နိုင်ကြရတယ်။ဒါပြကိုကိုသို့လို့လည်းကိုတော့မှန်တယ်တော့။တရားဆက်လို့လည်းဖြစ်ပြန်မှာမဟုတ်လား။တရားဆက်နေတော့ဆင်းဆက်တယ်။တရားဆက်နေတာဖြစ်ဆင်းဆက်ပါလေ။ဒီလိုမသိနေတော့ပြန်။ဘုဖုံးကြီးကလည်းတော့ကြောင်းပါ။သူအရုံမှန်ကြည့်ရတော့ဒီမှာဝေလာမသိပါဘူး။ဘုံကြီးနာတာမသိ။ကြောင်းတယ်နာငါးနေရှိဘုန်းကြီးဟောတဲ့တရားကရေတော်ရာစုခန်းနေတယ်။အဲ့တော့တရားဓမ္မရဲ့အမြင်ကတလားမသိဘူး။ဘုန်းကြီးကလူတွေပဲပို့တယ်။မြစ်ကျော်ကြီးဒီလည်းပို့တယ်။တရားတွေကမြစ်ကျော်ကြီးမားနဲ့ပို့တယ်။ဘုန်းကြီးကလည်းရေတော်ရာစုခန်းကြီးမားနဲ့ဟောတယ်လေ။မြစ်ကျော်ကရေတော်ရာစုခန်းကိုပို့တယ်။မားနဲ့ပြောကြတာတရားရာလည်းသူကြားကြရတော့တရားကြားဟောပါလိမ့်လို့လို့သင်ကြားကြပါမယ်လို့ပြောတယ်။ဘုန်းကြီးကမိတော်မိသားဆိုင်မှာတရားတော်ဟောတယ်။ဒါရင်းနဲ့ကြောက်ပါလေ။တရားဝါဒနဲ့ဘုန်းကြီးကလည်းနာမှုရဲ့တန်ကြီးသွားပြန်ပြီးတော့အဲ့ကလူတွေကနာမည်ပဲကြောက်တာဘူး။ဒီကြောင်ကဖြစ်တုတ်ပြီးဖြစ်တာ။ဒါမှလည်းဘုန်းဘုရားတွေကဘုန်းသူကဒါမှလည်းရေးတယ်။ဒါကြောင့်ဘယ်လိုမောတဲ့လဲ။အဲ့တော့ဘုန်းကြီးကလည်းတရားလေးရဟောတရားဝါဒစာတော့အဲဒီတရားနာမှာလည်းသိနေကြအောင်။ဒီကြောင့်မှမဖြစ်တော့ကြရတယ်။အဲဒါခိုးရတဲ့ကြောင့်ဟောပါမယ်။အရင်ကားလေးကဟောခဲ့တာကဒေဝရယသုခံ။ဒါပေမဲ့ဟောမှာကရာဟုလာမဲလို့သုခံ။ခိုးရဘိုးတယ်လားဆိုတော့ဒေဝရယအမေနဲ့ရာဟုလာမဲလို့ဘူးလား။ဒီလိုနဲ့ရာဟုလာမဲလို့သူကလည်းမိဘမျိုးကြောင့်ဟောတာ။အဲဒါကတော့ဖတ်ပြရအောင်။ဒီရန်ဟောပါလေ။အဲတော့ကောင်းကြီးလေးတန်းအောင်ပေါ့အဲကောင်းကြီးလေးလိုက်ဆိုလူရင်းတွေကောင်းကြီးလေးလူငယ်ရဲ့သားလူငယ်ရဲ့သားလူတည်းတန်းလူငယ်ရဲ့သားလူငယ်ရဲ့သားလူပါရမတ်သားလူငယ်ရဲ့သားအော်လူပါရမီလူငယ်ရဲ့သားလူတစ်ခုမပြောဘူးပရမတ်ဘုရားတော်လူငယ်ရဲ့သားဆိုတာဘယ်လိုမှမရှိဘူးငယ်ရဲ့အကြောင်းကိုသိမှလူငယ်သားကိုနားလည်မယ်အဲ့ဒါငယ်ရဲ့အကြောင်းနဲ့ပြောတယ်လူကြီးနာရယ်မှတ်လို့ပါနေမှပြေတော့နားပါပုဂ္ဂိုလ်ကြီးပါနေမယ်ပြောတတ်အောင်ပေါ့အဲ့တော့ဒီငရေသားဆိုရင်ဗမာရေပုံပေါင်းလို့ဖြစ်ချက်ရှိဒီလူကြီးနာရယ်ပြီးတော့ပရမတ်ဘုံသွားလို့ရှိရင်အမည်လုံးလဲတာသင်္ကန်းငရေလို့ခေါ်တယ်သင်္ကန်းငရေပြီးလို့ရှိရင်ကာလတုံငရေတဲ့ကာလတုံငရေဆိုရင်သင်္ကန်းကာလသံဃာတာငရေတဲ့သံဃာရာမေသူဖြင့်ယောဂီဝါမေယောဂီဝါမေဖြင့်မဟာယောဂီဝါမေနာမူတိမဟာယောဂီဝါဖြင့်ဒါပနာမေယခန္ဓာလုံးရောကမဟာဒါပနာသူမြောအဝိဇိလို့မြေဖြစ်တဲ့အခင်းတန်းရှိအဲ့ဒီသင်္ကန်းမေဟာဘုရားတော်ကဒီကြီးကနေပြီးတော့တန်းကြည့်ရင်ဒုသနာဝံတောင်းနဲ့မဟာဝံရှိဒါဒီသံဃာမေဆိုရောအဲ့ဒီသင်္ကန်းကပုဒ်ေမိုင်နဲ့ရှုမှန်းလို့ပါဘုရားကိုပုံလမ်းနဲ့ပြန်ဆက်ကြည့်ရအောင်နော်အဲ့တော့ဘုရားသင်္ကန်းကြီးကြည့်အဲ့ဒီသင်္ကန်းကြီးဟာရောက်သွားရင်မရေခံရတဲ့မရေခ
တော့ကောင်းတော့ကောင်းတော့ဆိုတော့ဒီမှာစောင်းနိုင်တော့ကြီးမှာပါအကြီးစစ်ပါဘုရားရှင်ကိုလို့ပေါ့ဘူးအကြီးစစ်သွားပြီးတော့သူ့ရဲ့ခန္ဓာကိုယ်ကအသားတွေလာနေတယ်ဟိုနာပေါက်ပြီးတော့ကြောက်ခါစားအသက်လူလိုပဲတကူလုံးခံတယ်လို့ရတယ်ဘာလို့လဲလဲလို့ပြရတယ်ဆိုတော့ပြောနေပြီလူတွေဟာဘဝဆက်ကကကိုယ်လိုနေအားကိုယ်လိုပါမှန်းလေသတိရှိပါအခုတို့ပြေးကြကုသိုလ်အားကောင်းလို့ဘုရားပြတာပါပါပါအဲ့ဒါကဘယ်လိုမျိုးဖြစ်လဲကုသိုလ်ကျောင်းလို့ဘုရားပြတာဒီနေ့မှာကုသိုလ်ဆက်လို့စိတ်ကကုသိုလ်ကောင်းလို့ပြောတယ်ပြောနေတာပြန်ကြတော့ဘုရားဘုရားနာမရရဲ့နာရတာတော့ဘာသာသင်တာတော့ဝေဒနာသိရောအဲ့လိုဘုရားနဲ့တာဝန်နေတာကအားကိုယ်လို့ဆုံးနေတော့အဖေကြံ့နေတော့ဒီအစိတ်ကအားကိုယ်အပေါင်းလာဆိုအခုလည်းမေတ္တာဝီလို့အတိတ်ကတည်းကအခုလည်းအားကိုယ်အပေါင်းလာဆိုသူ့ကိုမြင်တော့ဒီအားကိုယ်ကခန္ဓာကိုယ်အတိတ်ကိုခံလိုက်တယ်ပြီးတော့ဘုရားဓာတ်နဲ့ကိုယ့်ရဲ့သာကိုယ်နာအတ္တတွေခံလိုက်တယ်အဲ့တော့လည်းမေတ္တာကိုသိတဲ့မှာမေတ္တာတွေကဆက်လက်ဓာတ်လိုက်တယ်လို့မြင်နေပေါ်မှာပြီးတော့သံဃောကသံလုံးပမာဏကြီးလို့ဟိုငါပြတ်တယ်လို့သံဃောကြီးပေါ့အဲ့ဒီသံဃောကြီးငါတော့နဲ့နေရငါးချက်မှာမြည်ကြီးနဲ့ကြိုက်တယ်ရင်းလို့ပါတဲ့လက်ဒီကြီးကတားပြီးတော့လက်နဲ့ဆက်မှာတစ်ချက်စီနဲ့ချက်ခေတော်မှာတော့တစ်ချက်စီဒီနည်းပြန်ပေါ့ပေါ့ပြန်တယ်မတ်ရရမလုပ်နိုင်တော့အဲ့ဒီကမှသင်္ကေတကြီးမေတ္တာနဲ့ကအဲ့ဒီမေတ္တာမှန်တာကိုနာမတော်တော်လေးနဲ့ကြက်ပြားပေါက်သိင်းနဲ့ပေါက်ပြားဓာတ်လေးနဲ့ခုတ်ပြားနာမည်နဲ့ပူဇော်နဲ့ဆက်တယ်ဆိုတော့အောက်ရတာကဒီလည်းမသိရဘူးအောက်ဆိုရတယ်ဒီလည်းမသိရဘူးသူ့လူကြီးဓာတ်ရဲ့ဘောကျင်းပြီးတော့ပေါက်ပြားရတယ်အဲ့ဒီလိုကဘာလို့ပြောင်းလဲဆိုတော့ဒီနေ့ကိုယ်နဲ့ဟုတ်ကဲ့ဒီနေ့ဒီနေ့ကဒါနာသီလဘာဝနာကုသိုလ်ပြုပွင့်ရှိနေတယ်ရပါဘုရားဒါနဲ့ဒါအဲ့တော့ဒီလိုယူရမှာဖြစ်တာပဲဒါမျိုးမယ်လို့သဘောအားလေးကြည့်ပြီးတော့အခုလိုဒုရိုက်ကိုယူတော့ဉာဏ်တို့ကိုယူတော့အောင်ပြီးတော့ထောင်တန်းကြံပြီးတော့အဲ့ဒီတဲ့အင်းကသာနေရတဲ့ပုဂ္ဂိုလ်ကိုကြည့်လာသူတို့မိမိတို့တို့ဟိုညာတို့လားဆိုတော့ဟုတ်တယ်ကိုယ်ကဓမ္မပိဋကရှိတယ်လို့ဟိုသူတို့ဓာတိကြီးကြောက်အောင်ဆိုတော့သူတို့ရဲ့သောတယ်ကအောင်းအောင်မနေတာဘူး။သောင်းအောင်ရဲ့ကောင်းတဲ့ဝန်ထမ်းကြောက်တော့ပါလေသူတို့က။အဲတော့သူတို့ကြည့်လို့ရှိရင်ဟိုတော်နဲ့အခံလေးရအောက်ပြီးတော့ဟိုဝက်ဝက်ဒီပါလေးစားနေခံလို့ပြည်။ဆက်ကြရမလားတော့ကိုယ်နဲ့ပေါင်းမှရဟောလို့ဘယ်ရင်းဆောင်နဲ့ပေါ်ပါနေဘုရားတော့ဟောပြပါလေ။ကိုညာမှာဘာနေနေရပေါ့။ဘုရင်ဘုရင်ကလည်းပေါင်းမှမှာပါသေးတယ်။အဲ့ဒါအဲ့ဒီခံနေလို့သူ့ကိုကြည့်ရဆက်လို့ရတယ်။ဒါကြတဲ့ဒီနေ့ရောလို့ပြီးတော့သူ့ကိုပေါ်လာတာညာတယ်။ခရင်ကြီးရဲ့ဘူးကြီးရဲ့ပြည့်ခဲ့။ငါကလေးကတော့မဖက်သေးတော့ပြီးရောပို့လိုက်တာဆက်ပါဒီနေ့ဒီတို့တို့ကသင်္ကန်းကိုကြည့်ရမလို့မသိလို့ပြရအောင်ဖိတ်တယ်ညာမြန်မာကျမ်းမာပြီးလေးပြရပါတို့မသိလို့အဲ့တော့အဲ့ဒီပုံပေါ်တယ်မှာသင်္ကန်းကြီးဟမ်ဒါနာဒီနာဘာဝနာကိုသိဖို့ညာမရဘူးအမြဲတမ်းသင်္ကန်းကြီးဘာလို့လို့ ਆ ရင်အဲ့ဒီတဲ့မြန်မာခံရတယ်အဲ့ဒီဘုရားမျိုးဘုရားကညာနေတဲ့ကျေအဲ့ဒါလူမရဲတာပါလေသူမင်းပါပါဘုရားသူမင်းပါပါဒီတော့ပုံစံပြတယ်ကိုသောအောင်ဆက်သွားတယ်ဘုရားကလူ့အပြည့်ချာဘုရားကပါလေသူမင်းပါပါဘုရားကဒီလူ့အပြည့်ချာတာလို့လူ့အပြည့်ချာတာပြောတယ်တိရစ္ဆာန်နဲ့ဟိုတိရစ္ဆာန်ရဲ့ကျမ်းကြီးလေးကတော့ဟိုကောင်းမှုကိုပြည်တာအမှန်တော်လို့တိရစ္ဆာန်ဘုရားရဲ့ကောင်းမှုကောင်းပြီလို့ပြောတယ်တိရစ္ဆာန်တွေကကျိုးလို့ဆိုလို့ပါအဲ့ဒီလိုမျိုးနဲ့အခုသဘာဝတရားတွေကိုဒီမှာတိရစ္ဆာန်ဟာအလုပ်လုပ်လို့ရတယ်အဲ့ဒါတိရစ္ဆာန်ဆရာတို့ပြတော်မျိုးတိရစ္ဆာန်အလုပ်ကြည့်
အလိုတော်မျိုးပဲလို့လူကြည့်တယ်အလိုတော်မျိုးပဲလုပ်တယ်သူတို့ရဲ့အလိုတော်မျိုးကအဲ့ဒီကစားတယ်ပေါင်းဖို့ခံစားတယ်ဒါနာရောသီလရောပေါင်းနာရောပေါင်းမှလုပ်အောင်လည်းသူတို့လည်းလုပ်တယ်အဲ့ဒီကသူတို့လည်းတချို့လူသားတွေလူတော်လာတဲ့သားတွေဒီမောင်ကြီးတိုင်းတာသူတို့ကိုဖြားကြံပြီးတင်းကိုဖောင်းနေတော့နေပြီးတော့ဒါမျိုးသူဝါမနဲ့မသိ၊ကံရမနဲ့မသိ၊သောကနောမနဲ့မသိ။ကိုယ်ရနာကိုဖိတ်တယ်၊သားတယ်၊ကောင်းခံရတယ်။ဒီလိုမျိုးနဲ့ပဲသုံးဆပြီးတော့ပြီးသွားတယ်။အဲ့လိုမျိုးဟာလူတော့လူမယ်ဆိုတော့လူမသိပါဘူးလေဘုရားကလား။သူ့ပဲလေးချင်ပါလေ။သူ့ပဲလေးချင်တော့သူ့လား။သူ့ပဲလေး။သူ့ပဲလေး။ဟာ၊လူပြေတာတဲ့။ဒီကံဆိုတာဘုရားတို့ဆက်တာမင်းရဲ့ပုဂ္ဂိုလ်ပါဖြစ်နေတာ။အဲဒီအတုတွေကိုပြည်ညာနေမှာဖြစ်တယ်။သူတို့ဆိုတာပြည်ညာကြီးတာ။အဲဒီပြည်ညာဆိုတာသူ့ဝိုင်းလေးတွေကိုဘုရားကလူညာတာဘောရမော။သူ့ရုပ်ရည်မှာကိုယ်ဝေဒနာရဲ့မင်းမြင်တာလို့ကိုယ်ရည်ပြောလို့မနေလို့အသိဉာဏ်လို့နော်။ဒီကံကဥပ္ပိယကြီးလို့မေမာနာကရလို့အပ္ပိယသူကအမြဲတမ်းမှတ်တယ်ရှင်းနေတာ။ဘာမှတော့အရင်ကမူရင်းတည်းရာတရားကိုသူ့တော်အားကြားလို့နောက်ထပ်ဒီမြတ်ဘိုးတို့မှာလာလာလို့တည်းရာတွေကအဲ့ဒါကိုပို့ပြီးတော့အဲ့ဒါကိုဆွေးနွေးပြီးတော့အပြည့်အစုံပို့ပြီးရမယ်။ဒီလိုလုပ်ကြည့်ရအောင်။အဲ့ဒါကသူ့ဘက်ကမှသင်ပြန်ကမိမာနာကလည်းဘယ်လိုပို့လဲ။အဲ့ဒီအမိမာနာကပို့ပြီးပို့ပြီးတော့မိမာနာကလည်းပြီးတော့တယ်။ဘာလို့ဒီလိုလဲ။မင်းညာတော့တယ်မင်းညာပြေတော့တယ်။မန္တလေးတို့ကတော့မန္တလေးပြေတော့တယ်။ဘာလို့ဆိုးတယ်အဲ့ဒါလည်းမဆိုးနေမှောင်းတယ်။အဲ့တော့ဒီမဟုတ်တော့တယ်မပြတ်တော့မင်းအရင်မှမပြတ်တော့ဘူး။အဲ့တော့တို့ကဟိုသုံးပါးလေးဆိုတော့အမင်းတဲ့လူတွေတွေ့တယ်လူတွေညှက်တယ်ဟိုအမိကြီးတောက်တာသိချင်လို့ပါ။ဘောင်းတယ်ဘာမှမသားလို့ရ။အဲ့မကောင်းတဲ့အမိကြီးတွေကိုဝမ်းသာလို့ရ။သူတွေအားလို့ကမောင်းအောင်လုပ်ပေးတာ။ကျောင်းအောင်ကြတာဘာလို့မောအဲ့လိုလဲသိပါပါလေကိုတို့ကမှလုပ်နေရမှာပေါ့အဲ့တိုင်းမျိုးကိုတို့လာရူရလာတယ်လားဒါနဲ့တို့ဘာလဲဒီကတစ်ချက်နဲ့မှပြီးတော့သင်လာတဲ့ခင်းရတော့လေဘိုးဘိုးဒီဝမ်းကြီးတွေဝအောင်မတော်အောင်ကြာဝမ်းလည်းမရှိဘူးလို့လည်းမရှိအဲ့ဒါလည်းပဲပြီးသွားတယ်အဲ့ဒီဝမ်းကြီးတွေတော့ဝအောင်ကြာတာပြီးတော့ပြီးသွားတယ်သာမန်ကဘာဝနာကုမာလုပ်နေရတယ်လို့ဘောင်းမြညာတော့လူနာနာဘုရားကနာမည်သက်တယ်လူပြေတာပါတယ်လူပြေတာဒီမှာလူပရမတ်ထလူပြေတယ်ဆိုတာဘယ်လိုမှမဟုတ်ဘူးလူပြေတာဒီလိုပါတယ်သူကလူဝါကိုရမယ်ဆိုတာဘဝတန်ဖို့ကိုနားတယ်တန်ဖို့ကိုနားတယ်အဲ့တန်ဖို့ကိုသူကြည့်ရုံးချအဲ့လိုကြီးဒီဘာလေးကိုလည်းအမဟာရုပ်တဲ့ရအောင်ကြားတယ်။ကြားလေးကြားမှလည်းနားကြည့်ရမှာပဲ။ဟုတ်ပါဘူး။ဒါလေအခုဒီမှာနော်ဆက်တော့လည်းညှိနှားပြီးတော့ကိုမိုးတို့မှတ်ခင်ရတယ်ကွာ။ဒီလိုဖြစ်ဖြစ်သူပေါ့တော့ဟုတ်။ဘုရားမလည်းပြန်ဆက်မညာတာဖြစ်ဘူးလား။ဟုတ်ပါဘူး။သူ့လေအဲ့ဒီအဲ့လိုဒါနာပြုနေတော့ကိုယ်ရောက်တာလေမိုးမကြောက်နဲ့လား။ဟုတ်ပါဘူး။ကြားမှာဟုတ်ပါ။အဲ့လိုဒါနာပြုလို့ကနားကြား။အဲ့မှာကြောက်ပါလေ။ကျားဟုတ်တော့လူ့ဘုရားလေကိုရောက်တဲ့စားကိုကြံရေးတာလေဘုရားလေးကပြောတယ်နော်ကိုရောက်တဲ့စားကိုကြံပါလေသိတာကိုလည်းစားမယ်ကိုလည်းသက်တဲ့သက်ကြီးတော်ပါလေဒီမှာဆိုရဲအတ္တကြီးကဘာသာပြန်တဲ့ကျားမှာလူ့ဘုရားအစီဘုရားကိုဘုရားလေးကပြောရပါလေအဲ့တော့ဘုရားမနာဆိုတာအဲ့ဒီလိုပေါ့ကြားလဲဆိုရကိုလည်းစားမယ်ကိုလည်းသက်တဲ့ကျားမှာလူ့ဘုရားအဲ့တော့ဒီမှာကသူ့ဘာဟောင်းမှာဖြစ်တာပေါ့အဲ့တော့သူလည်းသူဘာလာကြာလေကြာအဲ့တော့ဟိုလူမျိုးကြီးမှလည်းပဲသူများနဲ့ဓာတ်လူမျိုးနေနိုင်တယ်အဲ့လိုကနေသူ့နိုင်တယ်ဒီကဘာမှအကုန်ဖြစ်တယ်ပေါ့အဲ့လိုစီးပွားရေးတော့ကုသိုလ်ရေးတော့နှစ်ခုလုံးပြည့်စုံတဲ့လူသားကဘာလို့လဲကရုပ်ပါရမတ္တဖြစ်ဖြစ်နေပါအဲ့လိုခွဲရင်ဘုရားရဲ့မကြောက်ဘူးသိချင်ပါတော့ဒီလိုလည်းမှာပါနေပါလေအဲ့တော့အဲ့ဒီသုဘရဏကအခမ်းအနားနဲ့ဒီကေပြောရတော့
သူ့မင်းသားကြောင့်တည်းခေါ်ခုနေရဲ့ဒီနေ့ယဟန်ကသားရဲ့ခမည်းတော်ထုတ်ပြောပါမယ်ယဟန်ကညွှန်ပြတာပါလေအဲ့တော့လည်းဒီနေ့လည်းပါတော့သူတို့ကိုယ်ဒီတက်ပြီးခင်ဗျာကြည့်လို့ဉာဏ်ရည်တော့မကောင်းဘူးဒါဦးနဲ့ဒီနေ့မှဒီလိုရှင်မဒီလိုဆက်တယ်တရားတော်ကိုတော့ပြောတော့ပေါ့ဆိုတော့ပေါင်းနေသွားပြီပေါ့ဉာဏ်ကတော့ဖြစ်သွားပြီဘုရင်ညီမတို့ရဲ့တာဝန်ကိုပြန်ပါပါတယ်။ဘုရင်တော်ဉာဏ်ရည်မှတ်လို့အောင်လည်းပြထားပါရဲ့နော်။ဘုရင်တော်အဲ့ဒီမှာဉာဏ်ရည်လည်းပြည့်နေဖို့ကိုယ့်ဘာဝနာပြည့်ထား။ညီမတော်ကဘူဝါလို့ခေါ်ရပါတော့။ဘူဝါခေါ်ရတော့။အဲ့တော့အဲ့ဒီဘူဝါကြီးကမဖြစ်တော့ဘူး။ဒီမှာဗျာနေလို့ကဒီနေ့တော့ဘောတယ်လို့ပေါ့။ဒီမှာအားလုံးကိုခိုးရတော့။အဲ့ဒီတော့သူတို့ရဲ့ဓမ္မကိုသူတွေဆိုတာပေါ့အဲ့ဒီရဲ့ဓမ္မကအရင်ကတည်းကအရင်ကဥပ္ပဒေလမ်းမှာဆက်ပြီးတော့နေတာအဲ့ဒီမှာလည်းသူတို့တော့ဆက်နေတယ်ကိုယ်ကတော့အိပ်ကြတော့တော်တော်လေးကြာသွားတယ်ဆက်ရရပြီးတော့ဆက်နေတာဟုတ်အဲ့ကိုယ်ကမှတော့လာကြည့်တယ်အဲ့ဒေါနာဓမ္မတွေကလူငယ်တာဖြစ်တာပေါ့ဒေါနာဆိုတော့ဒီကောင်မှဆက်ရတယ်လို့ပြောတယ်ဉာဏ်ကြည့်တဲ့သူကအဲ့ဒီဉာဏ်နဲ့ကြည့်လို့ရတယ်။ကျေပေါင်းဆုံးနေတာသူချင်းကဉာဏ်မှအဲ့ဉာဏ်ကိုပုံရသေးတယ်။ဘုရားဟော။အဲ့တော့မှလည်းပါ။ဒီလောကမှာဆိုတာဘုရားရုပ်တွေဘဝဆက်ဆက်တာပုံသာပြည်လာ။ကောင်းလို့ဘုမှာရှိဘူး။လက်မခံပါနဲ့။ဘုရားဘုမှာအဲ့ဒီဉာဏ်ကောင်းပါတယ်လို့ဒေါသအားရှိတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ကမေတ္တာမအောင်။မေတ္တာမရှိဘူး။ဒီတားလေးနဲ့မင်းတို့ဘုသူ့သိချမ်းသာလို့ရပါလေဘုသူ့ဘုသူ့ဆောင်ရမယ်ဆိုမြေတိုင်းပြည့်နေတဲ့ပုဂ္ဂိုလ်များလို့ဒီလိုတော့ဟောတာကိုနားလေအဲ့တော့ဘောဟတဲ့ကဥစ္စာမျိုးတို့ကဒီဒေါသဟိုလက်ခံရတဲ့ဘောဟညာပါလေအဲ့ဒါကဒေါသလက်မခံနိုင်ဘူးအဲ့ဒီမေတ္တာဘောဟလက်ခံပြီးတော့အကောင်းဆုံးညာတိုင်းဖြစ်ပါလေအခုဒီဒီတိုင်းတိုက်ခိုက်အဲ့ဒီဒေါသကသူတို့ကောင်းနေကြည့်ရမှာတော့ဒါတော့ဘယ်တော့ကိုမမြင်နိုင်တဲ့အခြေမပေါ်နေမှရုပ်မြင်နေတဲ့အခြေဉာဏ်မျိုးပေါ်တဲ့အခြေအဲ့ဒီဘောလာခြင်းရဲ့အခြေမမြင်ဘူးကြာဒါပါတော့တော့အကောင်းဆုံးပုံမှန်ပေးပါဘူးအဲ့ဒါဘောပေါ်နေတာမျိုးမြင်တာမရှိဘူးဘောကတော့ခဏလေးပြောရမှာလေသူတို့ကတော့ကြောက်တော့ခဏလေးပြောရတာအဲ့ဒါဉာဏ်ပြည့်တယ်ဟိုစစ်တယ်ပေါင်းပါလေဟိုပြောပြအောင်မယ်ဟိုတော့ကအခုဒီပုံလို့ရတာမှမသိဘူးရောသားနဲ့ပြင်နေရပေါ်ရောက်ရတယ်နောက်နေ့အဲ့ဒီတော့တက်တယ်ညားတာနင်းတယ်ဘာမှလောကကြီးမှာသက်သာရခက်ချင်းတူစေဟိုဘာမှရမှာစိတ်ပေါ်ရစ်တယ်ဒီလိုလိုရနေရဘူးအောင်လို့နေရအဲ့ဒီစိတ်ပေါ်ရစ်ဘယ်လိုမှနေတယ်အပေါ်နေချင်းမလို့ဒီလိုအာကိုယ်ကလည်းနေရပါဘာမှတော့မသိဘူးဘာညာလေးမှပေါ်တယ်ဒါကြတော့ဒေါသကပန္နိယဘုရားကဒေါသကပန္နိယဒေါသကပန္နိယမှာဒေါသတဲ့ပုံစံတွေအဓိပ္ပာယ်ပုံစံဒေါသတဲ့ညာတဲ့ဘာသာလောကကြီးရည်ရွယ်ပြီးတော့ပြည့်ရည်ဆက်တဲ့ဘာသာဆိုတာအကြောင်းတွေသဘောဖြစ်တဲ့ရည်ဟာအဲ့ဒီဒေါသကပန္နိယအဲဒေါသမိတ္တနာမှာပထမဆုံးလာအဲ့ဒီရအောင်တဲ့ရည်ရည်ဖြစ်တာဘောဒေါသမနာတော့အဲ့တော့အောက်ကဘောနာကမေတ္တာလိုလိုသိညာပိတာလာလာတယ်မေတ္တာရဲ့ဒီအမီးတို့မေတ္တာကြီးချင်းအမီးတို့ကြောင့်သက်တာနဲ့မနာပဘာဝသက်တာပရက်ခံတာပြီမြမတို့ကမေတ္တာရဲ့ဒီပုဂ္ဂိုလ်ဟာသူဝါးရဲ့ကောင်းလို့ဆိုတာကြီးမြတ်တဲ့ဘောဆောင်ဖြစ်တယ်မေတ္တာကြီးတာလေးဆိုလို့သူကမကောင်းတာမင်းတို့ကောင်းတာလည်းမင်းကိုယ်လည်းဒီကောင်မျိုးပြောပြရင်လို့ပြောစိတ်ကမောင်းဖြစ်ပါလေ။ကိုယ်နဲ့ကပ်တာကိုဘုရားကမဖြစ်ပါဘူး။ကိုယ်မြင်တာနဲ့ကြည့်ကြလို့။ကိုယ်ရဲ့ကိုယ်ရဲ့နာမည်မှာဘဝနဲ့ဉာဏ်ရောအတွေ့ဉာဏ်ဆိုတဲ့အောင်းပါလေ။အပတ်ရှင်ကြီးကကိုယ်နာမည်နဲ့တည်းနဲ့အားရောက်ပါလေ။အဲ့မှာကိုရောက်နေတာဖြောင်းပြီးတော့ဒီတော့ကြောက်လို့လာတော့ပါလေ။ဒီမှာပါလေဆက်ပြီးကိုယ်နဲ့ကိုယ်နဲ့တနာပြီးတော့ပါနော်။ကိုယ့်တဲ့ကိုယ်ရဲ့ဉာဏ်လို့ဆိုပြီး။ဒါအဲ့ဒါအပတ်ရှင်ပတ်ပတ်ဒီပေါ်ရောက်တယ်။အခုဒီဒီနေရာပေါ်တောင်းဆိုပါတယ်။အဲ့တော့ဥစ္စာကဒီမေတ္တာသံဃာတန်တော်ကြီးရော
ကိုမိဖို့လို့လာနေတယ်။ဘုရားဆိုတဲ့ရင်မကောင်းနေတဲ့ရင်တော့သူ့ကိုသိကျူးကြရည်ပေါ့။သူကဘာမေးလဲဆိုတော့အာဥဒ္ဓမနာအင်းမင်းကြီးရဲ့မြင့်တာသာသနာ့ဆောက်ဖြစ်အောင်။အဲ့မှာဘုရားတဲ့အကောင်းဆုံးဘာတွေရေးတာကအင်းကငရေလို့တော့ပါဘုရားကကြည့်တယ်။ကြည့်တယ်။သူကလည်းတားတယ်ဆိုတော့ဖက်တယ်ပို့ပါပဲ။ဒါတော့ဉာဏ်ဝဟိုပေါ်ဉာဏ်နာလို့ဟိုဉာဏ်နဲ့ကြည့်ရတယ်။အဲဒီခန္ဓာနဲ့ကုသိုလ်ကိုဘာသာပြန်တာလို့အကောင်းဉာဏ်ဝင်နေရတာပေါ့။အဲဒီသင်္ကြန်ကြည့်တာကဟိုသင်္ကြန်မှာလေဘုမာတို့သူကကြည့်တာကိုသင်္ကြန်ကဘောင်ရဲ့တက်တော့လို့ဆိုအောင်းနေပေါ့။အော်ဒါလို့ဘုရားပြောတယ်ဒီသင်္ကြန်ကိုကြာဖို့အလုပ်မျိုးတော့ကြည့်ရတယ်။သူကလည်းဒီလေးထားထားတဲ့သံဃာတရား။ဒီသင်္ကြန်မှာတော့ဒီကသူရဟန်းဘုရားကလည်းလူကြီးရဲ့ကုသိုလ်ပါလေရှင်။အဲ့တော့သူတို့ကသူရဲ့ဘဝမျိုးအတတ်နဲ့ရဲ့ဆိုကြတာ။သူတော်တော်ကဘုရားကိုလူရဲ့နိုင်ပြီ။ဆက်သေးတော့မှဘုရားကလည်းလူကြီးလာနေပါလေ။အဲ့တော့သူတို့ကလည်းဘဝမျိုးအတတ်နဲ့ရဲ့ဆိုကြတာ။အားလို့ဘုရားကလည်းတော့ဘုရားမျိုးကိုအတတ်နဲ့ကြားကြတာမလို့ဘုရားကတော့အောက်မှာလည်းမိတ္တာသနာတော်ကြီးပါ။အဲ့တော့မင်းရဲ့အဲ့ဒါသင်္ကြန်ဒီလိုအရင်းနဲ့မြင်နေတဲ့အဲ့လိုသင်္ကြန်အောင်းမြင်သွားတာရေးတာသင်္ကြန်ကိုသင်္ကြန်ဘလောင်နဲ့အောင်းမြင်သွားတာရေးနေတဲ့စိတ်မဆုံးနိုင်ပါဘူးသို့တော်ဘူးပါဗျာအရှင်ဘုရားဒီငယ်ငယ်တုန်းကစိတ်နဲ့အားတွေကအားရရပါဆုံးနေတဲ့သူတို့ကလည်းညာပြီးတော့ဒီစိတ်အားကိုတောင်းတဲ့အကြောင်းကတန်းတော့ဘူးသို့တော်ကိုယ်နဲ့ဖောက်တဲ့အတိုင်းလည်းတော့မနေပါဘူးဒီလိုနေပါဘူးဆောင်းကစိတ်ဝင်နေတဲ့ညအကြောင်းတွေကဘုံလုံးကန်တိုင်းမှာဘုံလုံးကြောင်ကံကံညာရေဘုံနဲ့တောင်းနေတော့ကံကြောင်ပြီးတော့ရောက်ကြအဲ့တော့ခင်ဗျားတို့ခြေရောနဲ့ရောငါးခန္ဓာဘုလိုကောင်းနေလို့ဘုလိုမဟုတ်ဘူးဟိုမကောင်းနေဝါးနဲ့ရှိနေတာမေးနေလို့တော့ဒီလိုမားတဲ့ဘုံကောင်းပြည်ရမှာခင်ဗျားတို့ကသူ့ကိုရောက်ဖို့ရောဟုတ်ပါဘူးခုတော့မှဒီလိုလာနေရတယ်ဆက်စစ်လို့မလို့ပေါ့ဒီလိုမျိုးတော့အစ်သာလေးရောပါတယ်ဘုရားဝါးတာပဲအဲ့ဒီမှာတော့ဩသာသနာ့ရေးရလို့မာပြီးသူညာဆန်းတဲ့အတွေ့တော်ကိုအတွေ့တော်ကိုနေလို့ရလိုက်တော့မှာဒီပဲဒီကျေကသုတ္တရပါအောင်အဲ့တော့ဝိညာဉ်ကြီးရပါဆန်းကြည့်တာရောဒီလိုတော့တရားဟောသာကြီးဒီအလုံးသားနဲ့ဟောတာဗျာအလုံးသားနဲ့ရေးရဒီလိုလက်နေရတာကိုသာသနာ့ဟောတာကိုဒါကိုကိုယ်နဲ့သိနေမှာဟောတာကိုယ်နဲ့သိမှာရေးတာဆိုတော့ဒီမှာဟောတာကဒီလိုပြင်ရလို့ဒီလိုသင်ရတဲ့မတန်တော့ဒီလိုဘာလို့ကောင်းလို့ပြင်ရလဲဆိုဒီလိုပါဘုရားနဲ့ဤတဲ့ပြောတော်တယ်။ဘုရားသတ်တဲ့ညဉာဏ်ပြည့်ဖို့ဒီလိုဘယ်တော့မှအနာအဆန်းလို့နားရတယ်။ဘယ်မှာအာမေကိုဒီလိုနဲ့တက်တယ်ဘုရား။ကိုယ်တရားလို့ရနာလို့မပေါ်ရလို့ဒီဟာဘယ်လိုသိချင်အောင်လုပ်အောင်လဲသိချင်တာမင်းအကြည့်လား။အဲ့ဒီတော့ဒီဆောင်ရနာလို့မာတိစိတ်ကမကောင်းတဲ့တန်ရည်ကြီးဝဲမကောင်းတဲ့ဘဝကိုနားရတယ်တန်ရည်ကအာရုံကအမြဲအနာဝဲကအကောင်းဆုံးအောင်လုပ်နိုင်လို့ဒီလိုဘုရားကောင်းအောင်ပို့ပြရတာဒီစီရင်တယ်ဘုရားဆောင်းအောင်ပါနော်ဘုရားဟာသူကလည်းတော့ဘုရားကိုအကောင်းဉာဏ်ဝါးချင်းအမြဲတမ်းပို့လို့ပို့လို့ပြပါတယ်မကောင်းဉာဏ်ဝါးချင်းအမြဲတမ်းပို့လို့ပြပါတယ်အဲဒါကောင်းတာကြီးကြီးတဲ့စိတ်မှာလေဒါလို့ဒီနေ့ဘဝနဲ့ရတဲ့ဒီနေ့ပြီးတော့ဒီလေဘုရားမိဘမင်းသားဘုရားရဲ့ဆရာကပညာရှင်တွေပါဒီလက်ရှင်မာလေးတရားဟောသူ့အမိကခရိယံဒေသာဝရကံတော်လိုဟောတာပါတရားသူကဘုရားရှင်ရဲ့ဉာဏ်ပြီးတော့လာလာပြီးမှဒီလမ်းထဲကိုလာနေတာဆောက်ကမ်းရဲ့ဘုရားရှိတာဝါဒီခါချုပ်ခဲ့တယ်ပေါ့ဘုရားသူဒီမှာဖြစ်နေတာလူရံသူမှာအာရှိလို့ဉာဏ်လို့ညာတက်တာသူမှာအခုလည်းကတော့သာဝကမှာတက်အောင်နဲ့ဘုရင်ဟောတာလေဘုရားဝတ္တနာတလေးကိုလည်းပေါ့ဆက်ဆက်ကိုကြည့်လိုက်ပါနဲ့ဒါဒီမှာတွေ့ရတာဘုရားနဲ့ပါလို့ဘုရားနဲ့ပြလိုက်ပါဘုရားနဲ့လေဘုရားကဘောဆင်းပါနေပါလေဘယ်လိုနဲ့တွေ့မှာဘုရားနဲ့လေဒါဝင်ပြီးတော့အဲ့ဒီကစိတ်ကလူလို့ပြောနေတာပါဒါပါပဲဒီကဘာဘောပေါ့ဟိုလည်းလုံးပြီးတာအများကြီးလာတယ်ဆိုတော့ဒီနေ့တန်းပြတာပေါ့ဆိုတော့ဘုရားဆိုတဲ့ဥမာပေါ့ဘုံကြီးကြီးဝဲရဲ့ပြီးတော့သတိမှတ်လို့မျိုးရဲ့ပါတော့နော်ဟိုသူရင်းပါဝဲနောက်တော့လည်းဒီပေါ်ကအင်းရတော့
ဆိုပြောတာကျက်အားပေါ်ရည်ကြီးတဲ့တော်လို့မိလို့လားဘုရားရဲ့ဘုရားဘာသာဝေဒနာဒီလိုမျိုးနဲ့ကြည့်ရတာဗတိကမမြင်ဘူးတဲ့ဒီကတော့ကြွားလို့ကြွားရည်ကြတော့အပြင်ကမှအပေါင်းနဲ့မြင်ရတော့ဘယ်လိုလဲဟုတ်လားဘုရားဘုရားအပေါင်းလာလို့ဖြစ်သွားတာဟုတ်ပါဘူးခင်ဗျာဘုရားကြီးကမပေါင်းနဲ့မြင်တာပါခင်ဗျာတန်းတယ်ဆက်ပါရဲ့ဒီလိုမျိုးလာဒီလိုမျိုးလာထောင်ကြဆယ်လမ်းမှာတူပါကြတော့ကျသွားတဲ့အချိန်မှာတိုက်ရတဲ့ဒူနာရင်းခံဆယ်လမ်းမှာတူနေတဲ့တာဝန်ယူရတဲ့အချိန်ကြာပါညောင်းလို့ပြီးတော့ဒီကိုတော်ရဲ့စိတ်ပေါင်းကြည့်ပါဆိုစိတ်ပေါင်းကြည့်ပါတဲ့ရိုက်တော့လောကနဲ့ဆိုရီပေါ့အရောကနေသူကအားသင်းနေပေါ့သူရဲ့အပေါ်ကိုပြင်းပေါ်နေရတယ်။သူကတော့မှသူ့နဲ့တော့ဝင်တော့မှတော့။တခြားကလည်းတော့လွန်ပြီးအပေါ်နဲ့အခွန်လေးရတော့ကနေတော့ဟော။ဘုသူမှာဆုံးတော့တော့အားသင်းနေတော့။ဘုရားရဲ့ဆန္ဒနဲ့ကအားသင်းနေလို့ရှိတယ်။အခုအများကြီးဒီပါလေ။ဒီနေတဲ့တော့ဝင်တော့။အဲ့မှာသူ့ရဲ့ပေါ်လို့ကိုကြည့်ပေါ့။အဲ့ဒီကနေအဲ့ဒီဒုညနာကနောက်ပြီးတော့လည်းပဲစိုးရိမ်ပါစိုးရိမ်ပြီးတော့အဖေကြီးမှလေးတာပုံရတော့ခဲရတဲ့ခဲရတာအဖေကလူနေတာတော့ကတော့မင်းရဲ့တခါရတာလူကိုရက်ဆိုင်လို့ရမှာသူ့ကိုတောင်းတာပြရမယ်ယဉ်ဖြစ်ပြီးတော့ဘယ်လိုတောင်းတာကိုပေါက်ပြရမယ်ပေါက်တာပြေရောနောက်ကခဏနဲ့ဖက်တာတော့ပြေရတော့ပြေအဲ့တော့အဲ့ဒီလိုဟောတာဒီဆောင်းနေရတဲ့လူတွေကဘယ်လိုလုပ်ရလဲမလုပ်ရဘူးအမြင်နဲ့အားကိုးဘယ်လိုလုပ်ရလဲဒီဉာဏ်နဲ့အမြင်ကနေကိုယ်တို့တို့မှမလုပ်ရဒီတိုင်းနေဒီတိုင်းနေပါတော့လို့သူပြန်ဉာဏ်နဲ့ပြည့်တဲ့ပါဠိဒီလိုမျိုးရေးတာပါလေလူတွေကပါဗျာသူတွေကတော့တော့ရတာဒါလည်းအခွင့်အရေးဉာဏ်ကိုပြောပါဘူးကိုယ်ကတော့မှလူလေးလို့ဖြစ်ရတာကိုယ်ကတော့တော့ဉာဏ်မျိုးရတာဟုတ်ကဲ့ဆရာတို့ကြားပါပြီ။မြန်မာလူတိုင်းကရေးထားတယ်။တိုင်းတိုင်းမြန်မာလို့ရေးရအောင်သူ့ကိုယ်လေးမြန်မာတတိယောက်က။အဲ့ဒီအချိန်မှာစီမောရဲ့စာမေးတာမှကြားတယ်လေ။မိုးရင်းကအားပြန်နေရမရှိဘူး။သို့တော့ဘာသာရေးကြီးလုံးဝမရှိဘူး။ဘုရားမလေးဘုရားနာမလေးမရှိဘူး။ဒီကောက်ကနေမှဘာမှမဟုတ်ဘူးလို့။အဲ့တော့လူကြီးဉာဏ်နဲ့သိတဲ့ဥဒ္ဒါရီကိုအဲ့ဒီလေစားတယ်ကောင်းလာတယ်ဒါပဲလို့ဆက်ပြီးတန်ရှင်တို့ပဲသူဒီလူတွေကိုသူ့မှာလို့ခရီးတန်တို့ပြောတယ်အဲ့တော့အဲ့လိုပုံမှန်ပါလေလူချင်းလူချင်းလူလူချင်းဆိုတာအားသာကြီးကဘာလဲဆိုတော့လူချင်းတယ်လို့ပြောတာကိုယ်လည်းတော့သူများနဲ့ပြောပါလေအဲ့လိုပေါ်ပါနဲ့ဘိုးဘိုးကြီးပြောနေတယ်ဆိုရင်ကလူချင်းဖြစ်တာခရီးတန်တို့လေးရမှတ်တော့မှတော့လူချင်းဖြစ်တာဘုရားမင်းမနဲ့ဘုလိုမလေးပဲတိရစ္ဆာန်မလေးညာနဲ့ဒီရဲ့တိရစ္ဆာန်ဖြစ်တယ်။အခုကတည်းကဘုရားရဲ့ကဘုလိုမလေးတိရစ္ဆာန်ကိုကြားတဲ့ပြည့်စုံတော့သူ့မှာကိုယ်ကျန်တယ်။ဒါဝိမောညာမှာနေ။အဲ့တော့ဘုရားကဘုမေတ္တာဘုလိုပြုလို့တော့သူကဒုက္ခကြီးတွေ့တယ်။ဘောကနေဒီကိုယ်ကြီးတာကိုအဲ့တော့အဲ့ဒီသူသားတွေလူမယားတွေမသိတော့ဖွဲ့ထားတဲ့ပုံစံဒီကိုယ်တွေအများကြားရပြီ။ဒါကြောင့်သူ့ရဲ့မယားတွေအားလုံးတွေကသူ့ရဲ့အဖေနဲ့သူ့ရဲ့သူ့ရဲ့အိမ်ပေါ်မှာဖြစ်သွားတာ။အဲဒီတော့အမလေးငါတို့ကသာသနာ့ရဲ့ဘုရားဘာသာဖြစ်ရပါလေ။ကိုကြီးရဲ့ဆိုလိုတာပါလေ။သူ့ရဲ့ဖက်ဘုရားသာကံရော။အဖေကပါ။အဲ့တော့အဖေဘုံဆိုတာကတော့အားလုံးတွေလည်းတို့ကြည့်အခုတို့လည်းကြောင်းကြည့်ပါဦး။အဲဒီခုတော့ကြည့်ရတော့သူ့ဝါမှာတိရစ္ဆာန်ရဲ့ဘုံနဲ့နေတဲ့သူ့ဝါနာလေးဒီမှာနေတာ။အဲဒီနာမလို့များတဲ့နာမများကအဲဒီလေတဲ့ဘာလို့လဲဆိုသူ့ဆိုတဲ့တဏ္ဍာန်ကအပ္ပဒိယလေးကိုသူ့လူလူနာပေါ်ဒီမှာအများပေးပေါ်သူ့လူလူသာလို့မပေါ်တဲ့လေဘုံဝါဘဝအားပါလိမ့်မယ်ဒီပေါ်လာဟောလို့ကြည့်ပါလေ။အာကိုရည်ရွယ်တော့ကနာရီနာရီကိုတန်းပေါ်နော်။အမညာပြီးတော့ဒီကိုရည်ရလေဝမ်းနာချရဲသူကိုယ်နဲ့မတော်ပါဘူး။အဲဒီခုလိုကိုဝမ်းနာနာနဲ့ကိုယ်ကောင်းလို့ခံရအောင်။ကိုယ်နဲ့တော့မလို
ပြီးတော့ဟောသူတမီးရဲ့ဝါးထဲမှာသံဃာ့ရဲ့နေတဲ့ဘောကလောင်းနေတယ်ဒီဘောကအပြီးတော့အခုကတော့နားပြတော့လူမီးရဲ့နားပေါက်နေတာဘုရားတော်သာတိကရမဏေယျာတယ်ဘာဏေယျာသာတိကရမဏေယျနောက်ဘောကဉာဏ်မှတ်နေတယ်ဉာဏ်အဲ့ဒါကသင်ပြန်လို့ပါဘူးအလိုလိုရဘုရားရဲ့အတိတ်ကအပေဘောရကိုမြင်နေတာကိုယ်ကိုရဲ့ဘဝနဲ့မြင်ရတော့အလိုဉာဏ်တော့ပြည့်တယ်ဘာလို့လဲစိတ်ကအပေဘောကြောင့်ပါပါလိမ့်မယ်ကိုယ်ကြီးကတည်းကချက်မှဆိုလို့အချက်ကိုဘယ်မှာပေါ်လဲချက်ရေးတာဘဝဆိုတဲ့အပေကလူစိတ်ရဲ့မြင်ရတဲ့ပါပါလိမ့်မယ်အဲ့တော့သူဒီကလေးဘဝလူဘဝနဲ့သူကအကုန်ပြန်မှတ်ရသုံးဘဝပြန်မှတ်အော်မာတိကြီးလေဒီကံဘုရားဘာသာဖြစ်တယ်ဘာလို့လဲလူပြည့်ပြီးတော့ပြိဋ္ဌာန်လို့သင်တယ်ပြိဋ္ဌာန်လို့နေရတယ်ဒီကံကဒါတော့ဥပ္ပဒါလို့နေရတာဘာမှမလုပ်ရတော့ဘာဒီကံမှမရှိဘာမှမလုပ်ရတော့အော်မာတိကလူပြည့်ပြီးတော့ပြိဋ္ဌာန်လို့အနေနဲ့ညာလို့ပြိဋ္ဌာန်ဖြစ်ရတာပဲအခုဒီကံသင်တဲ့ဘဝကမှမမိသားစုတွေကိုလူတွေညာဖြစ်ရတယ်ဒီဘဝကဟာကျုပ်မှန်းသောဘုရားရဲ့ကံမှာဒီဝါရီရောကုလိုရောတူးတာလေဒီဝါရမတာဖြစ်ပါလေ။ဒါဒီအသေးကြီးကသူ့ကိုသဘောနာမသဘောအဝိဇ္ဇာတွေကိုကုဘဝနဲ့ညီပြီးတော့ပြတယ်တရားဟောလား။မှန်ပါဗျာ။ဒါကြောင့်ဒီနေ့ကဒီနေ့ကိုပြောတော့။ဉာဏ်ပါလေးကြီးရဲ့ဆိုပြီးလူနဲ့တိဋ္ဌံလူနဲ့တိဋ္ဌံသာနာဟံသာနာဟံငတံတိယမိသတ္တံတိယမိသိသကာမသီယောညာသီယောညာမဇ္ဈိမတိမဇ္ဈိမတိအာဟုရောပေအာဟုရောပေဥသောယဥသောယတေရေယူမီတိတေရေယူမီတိယုမတိကယုမတိယအပေညာအပေညာဒုက္ခမလုတိဒုက္ခမလုတိယူမီတိကယူမီတိကသန္တာယ
ဲ့တောင်ဘုရားသင်္ခါပြီးရင်လည်းဒီမှာဟိုဒီမှာရောက်လာတာတရင်မှာအစ်စ်ကလေးပေါ့တရင်မှာအစ်စ်ကလေးရတယ်ဘုရားပါတယ်ဒီစက်သားနဲ့သူ့သားနဲ့တော့သူ့တရင်မှာဒီတောင်လေးကိုတရင်ချောက်တယ်မှာလို့ဘုရားလေသူ့သားနာကိုမင်းမင်းဘယ်လိုပုံစံနဲ့ပြီးတော့အဲ့ကြောင့်လားပြရလက်တော်ရတဲ့ဆက်ပြီးမှာဘုရားရုပ်တွေကိုကျေသားဟာကျေကျေရုပ်တိုင်းအောင်ရဲ့တော့ခံပြီးတော့ကြည့်တယ်။ကျေလက်တော်ရဲ့ဈေးမှာကျောက်ပြီးနောက်ပါဘုံတော်ရဲ့ဈေးကတော့ဈေးမှာကျောက်ပြီးဒါဟောပါမယ်ကျေသားကိုပေါ်စားပြီးပါလေဘုရားတော်အကြည့်ပုံရတယ်ဘုံညာဘက်တော့လက်ခံလို့ပေါ်တယ်မားရဲ့ဘုံတို့ဒီမျိုးတွေမှာသာဒီကိုစေတော်ကနားဖောက်ပါလေ။တိုက်ကြတာတော့ပါ။ဘယ်မှာလို့သိရမယ်ပတ်ကြည့်ရအောင်။မလို့ဘူး။ဒါမလို့မလို့လေ။ဟိုစွန့်နေတဲ့လူပုံစံရောင်းနေတော့ဝင်သွားတာသာသာပြည့်နေတယ်။ဒါမေတ္တာပညာမှာမေတ္တာမင်းကသင်္ခါရမင်းကိုသင်္ခါရပဲလေ။သင်္ခါရစိတ်ဓာတ်ကအာနာဘောအကြီးကြီးလေလို့သူတို့တွေကဘာလို့ဘုသောမနာနေလဲ။ဘောအကြီးကြီးသူကသင်္ကန်းမျိုးချင်းဘုလိုဘုလိုကပရိပုံစံလေးတွေဓာတ်ပုံပုံစံလေးတွေဘုရားရဲ့ပုံစံလေးတွေသတ်ပုံစံလေးတွေပုံစံပုံစံလေးတွေပြည့်ပြည့်ထိုင်နေလို့ဒီတော့တိုက်တာပုံစံအတွက်ကအခုလည်းပုံစံပုံစံနဲ့ပေါ့ဝင်လဲပါတော့ပူကြောင်းလာတယ်ဘာလို့မရှိကြတယ်မသိဘူးအဲ့တော့ခါကျင်းနေသူ့နာတွင်းတွင်းဟိုလက်မပေးဘူးအဲ့တော့ပြန်ပြပြရပေါ့အဲ့ကမှဘုရားရဲ့ဓာတ်လေးမှပေးရောဒီနေ့လေအဲ့ပုံပြီးတော့အင်းသားပဲ။အဲ့ကြောင့်ဘေးကိုလူအသားလို့ရတယ်။ဒီမှာပြေးရတဲ့ပုဂ္ဂိုလ်ကသာနေတာ။ဆက်လက်မပြီးသေးဘူး။ပြီးတော့အဲ့ဒီဘက်မှာမင်းပြေးနေတယ်။ဒီနေ့မှာပြေးတာ။ကျန်သေးတော့ဒီမှာမလေးရေငါချမ်းနေတာအဲ့ကြောင့်လေးကအင်းအောင်ရလူကြီးတွေဒီပေါ့။လက်တွေ့ရေပေါင်းလေးကနားနေတဲ့။ပေါင်းလေးနားသားလေးလူကြီးရောပေါ်လာတယ်။အဲ့ဒါမင်းရကလည်းဘောမမရလေးသာမောပြီးမကြောက်နဲ့တကယ်ကတော့တော့သာမစရာတကယ်တော့သာမလို့လေခဏပါဘယ်တော့တဲ့ဘောမမပြီးတော့ကြာတာနော်အဲ့တော့စိတ်ဓာတ်ဆိုတာမှတ်လိုက်ပေါ့ဒါကြောင့်ဟောစိတ်ဓာတ်ဆိုတာဟာသနာပြန်ပုဂ္ဂိုလ်တွေလေလူတွေကြည့်ကြည့်တော့သာမစရာအဲ့တော့အဲ့ဒီလူတွေကြည့်ကြတယ်လည်းတရားတော်နားဟောဘုရားရဲ့ညာဘက်ကအဲ့ဒီဓာရီကခုလည်းဆက်တော့လေညာလေးပါနာဘူးအဲ့လိုလောဘကြီးနေပါလောဘကြီးရဲ့အဲ့ဒီကြောင်းပိုင်းနဲ့တရားတွေဘာလို့လဲပုဂ္ဂိုလ်ကြီးတွေတိုင်းမောင်ကြောင်းမှာလို့မိမိညာတော်ထုတ်လိုက်တယ်သူကဘာမှမလုပ်ဘူးအဲ့တော့ခုလဒီဝမ်းကြီးတွေရှာသားပြီးတော့ဒီတိုင်းပြေးသွားတာပေါ့ဟောဒီလည်းပြေးတော့ဒီလိုသိုးရဲ့တရားနဲ့မှမကြည့်ခွဲနဲ့မကောင်းဆိုပါလို့ဖြစ်နေရတယ်ဆိုတော့ဒီမှာမဟုတ်ပါဘူးအဲ့လိုရန်ကန်လူဝါလေးကိုကုသိုလ်ရေးပြီးတော့ပြုမှာလို့ခေါ်နေဒီဝါလေးကိုတက်တယ်လို့ညာသာမေးတဲ့ပုဂ္ဂိုလ်ကတော့မှန်တယ်လူကြီးသာပါရဲ့လူကြီးသာပါဗျာသူရည်ရည်ဖြစ်ပါလိမ့်မယ်အဲ့တော့လူပန္နနာကသူစိတ်တည်းတည်းတို့ဆိုင်ရမှာဟုတ်လားအဲ့ဒါနဲ့ပတ်သက်ပြီးတော့ဘိက္ခူတွေတို့လုပ်နေတယ်နဲ့ဆိုတော့ကာလတ္တာကကြီးရဲ့ဓမ္မပါဒမနေမိဘောမတန်တော်ပြီဝိနာကာရမဝိသတိလန္နာကာလောဥပ္ပင်ယောပြီကာမဘောဇာဝဝိသတိမိဘောတံတိမရိပရဏဘူပရဏတို့ဉာဏ်ရတော်ရဲ့ပဲဒီနံမြကိုကာရမဝသာပြီတော်ပြည့်တိသွား၏ဧဝတ္တကမ္မာဒံဟုတို့သူသာရင်လန္နာကာလောရတော်ဘုရားကလာရှိပါလေဘဝလုံးရလေလူဝါလူရနေရပါလေတို့ပြင်သောပြင်နေသောပုဂ္ဂိုလ်သည်ကာမသာယာယုံသာဘောဂဝတ္တံသာမီရောကိစ္စတိမိတို့ရန်တို့တဏ္ဍဘာသာတဲ့အဘိဓိပန္နမဝိသွားကြသည်ဣတိယောဘောဂဝတ္တံဝါဒိယေနဘောရေတိတိဟောသံကုဏစေတံမိတာဖြင့်ဟောကြားတော်မူခဲ့ပါပြီတည်းသာဒါမျိုးမျိုးကံဘုံမသိ
အဲ့တော့အဲ့ဒီဒီတန်းတဲ့လူကြောင့်ကိုဆရာနဲ့ဆန်းပြီးတော့မြစ်တွေတောင်းပြီးတော့တော်တော်ဝင်သွားတယ်။အခုလူပါလေဒီလူလူသားတွေကအမှန်တရားတွေဒုက္ခကိုရနေရတယ်လို့ဘာမှတန်ဖိုးမသိဘူး။ဒုက္ခကိဒါနလေးကဘာသာသူ့လူပါလေနဲ့ရှိလို့တဲ့ဘဝလည်းနားမလဲ။အဒုက္ခကအာဟုခန္ဓာကိုလည်းအရှင်ကြီးကြီးဖို့အတန်လေးနားထောင်ဖို့နားလေးရှိဖို့ရတာလေးစားဖို့အဖြစ်ရဲ့ရှိဖို့လည်းလိုသိပြီးတော့ကောင်းကောင်းလို့ဆိုရင်သုံးချပြီးတော့အပြင်လေးပါမှတ်ရတယ်။အဲ့တော့ဘောကဘုရားတန်ဖို့နားမလဲလို့မြတ်စွာဘုရားကတော့သတိပြန်ဖို့မှာပြည့်ရတယ်။အဲ့တော့ဘုရားမြတ်စွာဘုရားလေအဲ့ဒီဘုရားကိုတန်ဖို့ကြည့်ရတော့ချာဘုရားကိုတန်ဖို့ကြည့်ရတော့ချာတဲ့ပုဂ္ဂိုလ်ကဘုရားမြတ်စွာဘုရား။အဲ့တော့တော့ချာတဲ့ပုဂ္ဂိုလ်ဘုရားလက်ထက်ကတူဘူးနဲ့ကိုယ်ကတူလာတော့ပြ။ဘုသူကိုတားလို့ဆိုတော့တဲ့ပုံမှာပုံတော့တဲ့ပုံရှိအပေကလေးကိုလူဘောကတော့ညဘောကဆက်ဖို့ရမှာပုံနဲ့ဆက်သူ့ဘောနဲ့ပုံ။ဟုတ်တယ်ဆရာမဟုတ်တယ်ဆရာမ။အဲ့ဒီတော့တဲ့ပုံမှာညဘောညမဘောဆက်ပါလေ။ဆရာသာဒီညတော့ဟာပြီးလို့ဒါနာဒီကပါဝါသူ့လိုလိုနဲ့အဘယ်ဒီကိုမှုကြလဲဆင်းရဲတွေနာမသီးတို့ဒါနတွေကဘာမှမဟုတ်ဘူးလို့ပြောလို့မရဘူး။ဘုံဘောတော့ဒါနတွေကဘာမှမဟုတ်ဘူးလို့ပြောလို့မရဘူး။အဲ့တော့ဘုရားကောင်းနာလက်ပြီးပါဆိုရင်လက်နဲ့ကြည့်အောင်ဗန္ဒီကိုအရှိကုန်လို့သူကြည့်မယ်လက်ပြီးကြည့်အောင်လို့တော့ဒီအချိန်ချောင်းမှရှိရင်တော့ဒီကြည့်အောင်ဗန္ဒီကိုအဲ့ဒီရောက်နေပြီးတော့ခေါတော်ကိုတင်ပြီးတော့လူနာဖြစ်လာတာသူဒီကမှာကုလိုတော့တာဟုတ်။အဲ့ဒီလက်ဒီကကုလိုဖြောင်းတဲ့ပုံနဲ့အဲ့ဒါအဲဒီလိုတော့လက်ဒီရောပြောတော့သူကပါနေကြည့်နေတာ။အဲ့တော့ခုအဲ့လိုမင်းကြီးကလာနာဟုတ်လားလဲကသူကလာပဲဒီပုံစံကတော့သူကအရင်ကမှတာဝန်နာလက်ဒီကမသမီးတွေကသူ့ရဲ့ပြင်ပေါ်နာကမာလာပါတယ်။မသမီးများတဲ့ပုံတစ်ထောင်ကြည့်အဲ့မှာတထောင်ကြီးတော့ဟိုရုပ်လိုလူဥကြီးတစ်ခုကလူလေးလိုပါပဲညောပန်းကြဆော်တော်လာတဲ့အင်းတို့ကလည်းပုံရပေါ့မင်းတို့ရောပြေးသွားပြီတော့လက်ပြာလူလေးလိုညောလမ်းကိုကြောက်ပါသေးတယ်အဲ့တော့မင်းတို့ဒီတထောင်ကြီးကဘယ်တော့တော့သွားလဲလက်ကမပြေးတော့မပေါင်းသေးသေးတော့တယ်ပြီးတော့တောင်းနေတာလူသားပဲဝိရဒမင်းကြီးရယ်သူကသူ့ရဲ့အတိတ်ကမင်းတို့ကအမှန်မှန်လေးဟောမင်းတို့ကလာတာဟာသူ့ဘဝတန်းတိုင်းကိုကိုလို့ဒီဟာသူ့ဘဝတန်းညာလေးဘာသနာတော်မရှိဘူးအဲ့တော့မာလေးသူ့ဘဝကိုကုသိုလ်ကြတဲ့ဘုံလို့တော့မှခံရတယ်ဆိုဒီမင်းလေးကသိတဲ့ဉာဏ်သာလို့ဒီဘဝလေးနဲ့ကြာလို့ကုသိုလ်ကိုတဲ့ဆက်ကုလို့ကြာကျတော့ကုသိုလ်ရဲ့လိုတစ်ခုလုံးအောင်လာပြီးမျိုးကြီးကိုသိတယ်။ဘုရားဥဒ္ဓကုသိုလ်ရဲ့တော့ဒါပဲဆက်နေနေတော့ဒါတကယ်ပေါက်နေပေါ့။အဲသူကုသိုလ်ကြီးကတခုပဲပြတာနဲ့တော့ကမာလာပါဠိနဲ့တည်းရဲ့ဒေနိမယနဲ့ဒေနိယပြရပါလို့ပြီ။အဲ့တော့သူရဲ့စိတ်ကလည်းငောင်းနေ။ပြန်ပြီးဟုတ်လို့ဒီလေသူကောင်းသူ့ရဲ့တဲ့ဘုရားကိုသိတာလို့ခေါ်တာ။ညီမလို့ဆိုလို့ရင်းသူ့ရဲ့ရှင်ကပြီးတော့ပူဇော်လူတန်းတယ်ပေါ့ဒီလိုပေါ့။เออนี่ก็จะรู้ไอ้ตัวนี้ต้องไหนก็พูดได้มันจะได้ไหนก็เรียนยอดก็ไม่ยอมจ้ะทีนี้เรียนก็เอาเนี่ยหาบ่มีแต่แน่มันไม่อยากมาบ่ขั้นมันดีพอเข้าใจมันจะต้องตีว่าเลยทีเนาะตัวเนี่ยพูดโดยนะตัวเนี่ยดูเอานะมาลาบริจาคได้ทีนี้จะได้เรียนสิถ้าไม่รู้จักดูเอาลูกพูดโดยรู้ท่านจะทําไม่รู้จักသူလည်းအဲ့ဆက်ကိုပြောတယ်ဒါလေးတော့အိမ်ကျန်တဲ့ဆံရပါတယ်သူလည်းဓမ္မဆက်တာနှစ်သားပါပရိပုရိသာတို့ရောနေတယ်ပရိပုရိသာအမြဲတောတော့ပြတ်သွားတယ်ဆွဲသွားတယ်သုသောကဘာလို့သုသောကသူသုသောကလည်းဘုရားမှာကြာနေတယ်ကွာသုသောကကြာနေတယ်ဘယ်ကသူ့မှာသုသောကအဆန်းကြီးအဲ့ဒီလိုတော့သေတာနဲ့ကာကောက်သွားတယ်ဆိုတော့နေသမီးကမြို့သားရဲ့အမေကဒါကခဏတော့ဘူးကျမပြေးသွားတယ်နဲ့တော့
တော့ဒီမှာဒီဘောဖြစ်နေဒီမှာကဒီဘောအများအမှားရတော့ဒီလိုခိုင်လို့မနေဘူးခုလိုရတော့ကြာတယ်ကြာပြီးတော့ဒီနေ့တို့ကိုထူထောင်ရတယ်ဒီမှာဟိုးဆိုင်တဲ့အင်္ဂါတွေကြာအရင်မှာကြာလို့ရအဲ့ဒါကိုစက္ကန့်ခဏလေးစစ်တဲ့ဘောခံနေပြီတော့အဲ့ဒါသူကတန်းပေါ်လို့ပြေးလို့ခုငါတို့ကပြည်တာ။ဒါပေမဲ့အားလုံးကသူလာကဘုရားတို့ဒီဘဝတရားနဲ့ဟာတာဝန်ရနေတာဖြစ်။ခုဒီကဒီဘဝနဲ့ခွန်နေတာတာဝန်ရနေတာအေးမလို့ဆိုတော့ခဏဟော။အဲ့ဒါပြုလို့လေးတော့ဒီဘဝ။အကျဉ်းချင်းပြီးတော့အောက်ကိုတောင်းလို့နေ။ဘုရားကမသိဘူး။ဟာဒီဘဝတိုင်းတော့ပြေတော့ပြေလို့ကိုကကိုအားလည်းမပြတ်နေရမှာလည်းပြတ်သနာကိုပေါ့။အားလည်းမသိဘူးသိလို့ရပါလေ။ကိုနာရဲ့ဘုရားကျောပြောတော့လား။ခဏလေးပါဟောတာဆက်လို့ရတော့သူ့ကိုလည်းဒါကမှမဟုတ်တာကျေဒီဘဝကတော့တော့ကိုယ်လည်းဆိုသူ့ရဲ့ဘုရားကိုကမင်းရုပ်တော့သာသိရပြီဒီဘဝကတော့သူ့ကိုလည်းဘုရားကနှိတ်ကြရမေးတော့အားလုံးနဲ့ဒီတဲ့တော့ရှိတဏှာရည်နာတဏှာစိတ်တန်းသူတို့နေရတဲ့ဒုနာရည်မင်းတို့ပဲဒုဝါနာတို့သိပြီးတော့ငွေကြားတို့ကုတို့ပါတယ်ကြီးကြားကြတယ်ဟာအဲ့လိုပါအဲ့တော့သင်ကြည့်ရဲ့သူတို့ကနေနာတဲ့အဲ့လိုဟိုကုတို့ကြားတဲ့ပုဂ္ဂိုလ်ဟာသက်သာမာတရားသက်သာမာတရားနဲ့နေပါလေဒီခေတ်ကနေရတာသူကြီးအာလုံးပါအတွက်အာဟုလိုရွတ်တော်မူပြီးတော့အာဟုလိုဘယ်လိုနဲ့နေပြီးတော့ကာမဂုဏ်ဘယ်လိုနဲ့သိရလို့ရများပါလေအဲ့ဒီဘာသာဘာဝိညာဏတာသူကြီးပါလေသိပြီးတော့ဤသွားနာဝရာယအော်ဖြစ်မှာဖြစ်ရလေသူကြီးရမောင်းနေရတဲ့ကံအာလုံးကဒီပြေသာဝတိနေတော့ခဏလေးခန္ဓာမြဲတဲ့လေကုသိုလ်တော့ကအောင်ရပဲအာဟုလိုတဲ့ဒီလေဒီလိုသိတယ်။ဩအင်းမနဲ့အနာဝရရတဲ့ပေါ့မှာလားလို့ကြီးတော်အနာဝရရတယ်။ဘုရားကအနာဝရရသည်ရှိပါတယ်နော်။ဒီတော့ခန္ဓာလေးပါတော့မကြောက်ပါဘူး။အာဟုလိုကဘာမှလုပ်ပါနဲ့နော်။ကုသိုလ်ပဲလုပ်ပါအရှင်သိက္ခာမရှိပါလေ။ကိုကုသိုလ်ဆိုလို့သိနေတောင်းနေပြီးဒီမှာကုသိုလ်တော့မဟုတ်ပါဘူး။ဆက်အနာဘုရားဘုရားလိုပါလေတောက်တော်ရဲ့ကုသိုလ်ပဲဒီအများကြီးဒီစေတေတောဆန္ဒိတိစပြီးတော့ဘဝတရားချမ်းသာလေကျောင်းလေးတောဆန္ဒိတိစုပ်ပြီးတော့ဘဝတရားချမ်းသာလေကုသိုလ်ရဲ့အများကြီးပါဒီကနေ့မှာတတိယတောက်ပါလေကကုသိုလ်မှာဘုသူသာဝဉာဏ်နာမည်တော်ဉာဏ်ပြုလို့တော့ပါအဲ့ဒါကိုယ်နဲ့တို့ကောက်ပါဘာနဲ့ပါကောက်ကိုယ်နဲ့တို့ကောက်ပါဒီကကုသိုလ်ဘာကုသိုလ်အဲဒီကံကိုတော့သတ်သိကြရလို့လားလို့ပါဘုရားညတော့လေဒါနဲ့ပဲပုံရတယ်ဒီကရရအောင်ဆောင်ဟုတ်လားဒီကပြင်းနေရမယ်ဘယ်တော့မှမရဘူးအခုကိုဖြစ်လို့ဒီကတော့မပြင်းပါနဲ့တဲ့ငုံငြင်းနေလို့လေကိုကြီးဒီကမသိတာသိအောင်ကြည့်လို့ခေါ်လားအဲ့တော့အဲ့ကောင်ကညာသူ့လိုတင်တာဥစ္စာကဘုမမဟုတ်ဘူးသိတာဆိုတာငါမသိတာသူ့ကိစ္စပါပဲဒီကံမှာပြည့်ပုဂ္ဂိုလ်ကြီးရောပါလားပြည့်ပါပါပုဂ္ဂိုလ်ကြီးမပေးချတာပါအဲ့ဒါဒီပုဂ္ဂိုလ်ကြီးရဲ့ရဲ့ပြောတယ်လက်ကိုကြီးသူဘာကိုမကြည့်ရောလေသူဘာကိုကြည့်ရောလေပါရယ်ကုသိုလ်များကိုပဲကြည့်ပဲကုသိုလ်များကိုပဲကြည့်ပဲကုသိုလ်များကိုပဲကြည့်ပဲပုဂ္ဂိုလ်ကိုမကြည့်ရောလေပုဂ္ဂိုလ်ကိုမကြည့်ရောလေအတွေ့ရတဲ့ခံရတယ်ဘာမှတော့မလာဘူးသူတကယ်မှလို့ဘုသူဘာမကြည့်တာကုသိုလ်များဟုတ်လားအခုမှဖြစ်ပါတော့နော်ကိုယ့်ကိုယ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 ်ကိ
ိုစက်ကံပေါ်တဲ့ခါဆိုရင်လူရားလို့အဲ့ဒီဒီပါတယ်စက်ကံပေါ်တဲ့ခါမှာလူရားလို့ပဲဒီပါအဲ့ဒီဒီရယ်ပဲဆောင်တော့ဆက်ဘာလို့တော့အခုလူရားဘာလို့ဒီလိုဆိုတော့စက်ကံကတော့ဘာလို့အားမဆောင်တဲ့လူလို့သာမန်ဖြစ်တယ်အဲ့ဒီကတော့ဘာမှမဖြစ်တော့ဘူးအဲ့တော့ဒီဖြစ်ထဲမှာလူဝါကိုတန်းတူညီဆုံးခဲ့တယ်ဒါလည်းရတာမျိုးလုံးတော့အောင်အလူမေဒီပါနားရပါတော့နော်ဒီတိကျတဲ့ကြည့်ရတဲ့ခုဘိုးလေးမပြောတော့ပါဘူးဘုရားတော်ကိုဘုရားတော်ကလည်းပြည့်တယ်ဘိတ်လို့လေစပ်ပြီးတော့လာသိညာဓမ္မရိတာစပ်ပြီးပြီးအောင်တော့ဘုရင်ရဲ့ဒီသားကိုဖတ်ပြီးတော့ဒီလိုလုပ်ပြန်လို့လည်းသိပြီးရှိပါဦးစောက်ကပင်တို့အားလုံးမှာဒီရမှာကြည့်ရင်းကြည့်ရင်ဒုတိယကြည့်အရာတို့ကိုသင်မှာတော့ပြညာတို့ပြန်လာလေအဲ့တော့ပြုတ်လိုက်တာခေါ်လိုက်ရတာလို့သဘောကျတယ်ဖြစ်တယ်ပြညာဟောတာဘုရားတော်ဒီရောဖြစ်သွားတာဆုတ်ကိုသာဟောတာတဲ့ဘာလို့သူတို့ဒီကဟောတာလဲကြာတော့အဲ့ဒါဒီမှာရင်းနေတာကြီးတော့မြေကျူလို့ဒိဋ္ဌာဖြစ်သွားတာဘုရားတော်ကဖြည့်သွားနောက်ဖြစ်ပြန်အဲ့ဒါဘုရားကလည်းတို့ကလာနေလို့မရှိတဲ့ကောင်တွေတော့လေပါတော့လေပါတခြားလူတွေမရှိပါဘူးတို့ရပါဘူးဘုရားတော့ဘုရားလေးတွေကနေတရားပြရဘူးရှိရဲ့တို့ရတာပြောတာဟောပါဘုဟုတ္တရာသူတို့ကဘုဟုတ္တရာထောင်းကြောက်လို့ရတာဆရာတော်ဘုလိုတွေ့လို့ဘုရားပြန်ပြေးနိုင်တယ်သူတို့ကလည်းဘောရပါဘူးအဲ့လိုကြီးရှိတယ်ဟောရတယ်ဘုရားပေါ့အဲ့ဒီတို့တဲ့တာရင်းနဲ့တော့ရောပုံပါလေဘုရားကလူချင်းကြောင်းနေတာရှိဘုရားတရားသမင်းချက်လာရောထက်လာရောလာနေတာလူချင်းပေါ်နေတာအဲဒါတော့ဘုရားကဒီလူတော်ကြီးဝါတာကူတာအဲဒါဘုရားကမှာတော့ဘုရားရဲ့ကောင်းပေါ်လေဟိုမရီလူနဲ့မျိုးနဲ့ချက်လာလို့ဝေတော်တော်မှာတော့ဘုရားနဲ့ဒီအဲတော့ဒါလည်းသိရင်တော့ဝါချင်းဟာလာလေးကြီးမှာအဲဒါလည်းအဲ့ဒီမလို့ရတဲ့သူတို့အဲ့ဒါတော့ရပါဘူးလေဆက်လို့ရမှာပါအဲ့ဒီမှာကိုသိမ့်နေတဲ့ဘာကြီးတွေဆိုတော့ဒေနာကြီးကိုလည်းလည်းဟုတ်တယ်တောင်းပေးလို့ပါမင်းတို့ဆရာတော်ဒေနာတော်ကိုတောင်းပြီးတက်ပြီးတော့ဖောက်ပြန်ပါပါငါတို့တရားတော်တွေပါလေညာပါလို့မွေးပေါ်လာရင်မင်းတို့ရဲ့ကြောင်းကိုအရင်ပေးတော့ဗျာအရှင်ပါမယ်ဟုတ်လားဒီကိစ္စမှာတော့ဝါလို့ရတယ်အဲ့ဒီကလည်းအခုပေါက်ပြရတော့နော်လေးနာပေါ်တယ်နှစ်နာပေါ်တယ်ဒူဆရာတော်ကလည်းကြားလို့ပါတော့လည်းမှာတရားပြအာလူရဲ့ဓာတ်ကြီးပါတယ်လို့ကြောင်းပြလို့လို့လို့လောက်တယ်အများကြီးဉာဏ်ကိုခေါ်ရတယ်ဆိုတော့တော့ကြောင်းပြအလုံးရဲ့အဲ့ဘုံကအဲ့ဘုံကြီးရဲ့အဲအကြီးကောင်းတဲ့အဲ့မြင့်အဲ့ဒီဘုရားကတော့လည်းဆရာတော်တဲ့ဉာဏ်လာတော့လူဒီနေ့ဒီကောင်းဒီနေ့ဆောင်ပါဗျာဟာလေတော့ဆက်ဆောင်တာဟုတ်ပါတယ်ညာအင်းကဆက်ဆောင်တာအခုတော့ညာတို့လည်းတော့ညာလည်းဆက်တော့တို့လည်းဆိုတော့ဒီနေ့ကဆိုလည်းဟုတ်နေနေတော့ကျောင်းကြီးတို့လည်းကြားတော့ရင်ဘာမင်းညာလေးကိုသိရရှိဟုတ်ပါရဲ့ဟိုသိဆောင်နေပြီဆက်တယ်ဟုတ်တယ်ဘာမှမပြောပါတော့သူတို့လည်းညာတော့ပြောပါတယ်အဲ့ဒီမှာသူတို့လည်းညာဟိုပါလိမ့်ရှိဘူးသူတို့အမှန်တရားရဲ့အိမ်မှာသူရင်းဆိုတယ်ညာပြန်ပြန်လာလို့ဒီရားသူနေတာသူရှိပါလဲမေးပါဘယ်လိုပြန်လာပါวะသူနေလို့ရသူနေလို့ပါတယ်ဒီတော့ဒီတော့ဒီဝင်တဲ့ဒိဋ္ဌိကသူတို့တန်းပါဘာလို့တော့တက်ပြည့်ရဲ့ပြည့်လို့ဟာလူမားရဲ့ဒီကနေရတဲ့ကြောင့်သူ့ဘက်ကနေတက်နေမဟုတ်ဘူးလူကြီးအဲ့လိုနေယူပြီးတော့ဆီကတက်နေတာမှန်တယ်ပေါ့ဘုလိုလို့လို့အောက်လို့လို့သောစေနာပါရတ်ခံရတော့အဲဒီသောစေနာပါရတ်မှာပြဿနာတော့ပါဒီဘဝအကျိုးပေးတယ်သူ့လိုဆိုရင်ကောင်းကျိုးပေးမှာပေါ့အောက်လို့ဆိုတော့ကောင်းကျိုးပေါ့တက်တဲ့သောစေနာကဒုတိယဘဝနောက်ဘဝအကျိုးပေးအလယ်သွားပါတဲ့စေနာကတက်တဲ့ဘဝအစပြီးတော့အလုံးကြီးပုဂ္ဂိုလ်ဉာဏ်နာမပြေလို့ကျဲအဲဒီမှာလည်းဝင်လိုက်တော့ကောင်းကျိုးပေးတယ်သူ့လိုရအခုဒုတိယစေနာစေနာတက်တဲ့ဒီဘဝကအကျိုးပေးတယ်အဲ့ဒီလိုကတောင်းပန်ရောပါဒီလိုက်နေနိုင်တယ်။ဆောက်တဲ့ဓမ္မကြီးကအခုဆိုရင်ဘုရားတိုက်တွန်းလုံးပါတယ်ပြည့်စုံပါ။အဲ့ဒီလိုကအဲ့ဒါကဘုရားကနှောက်နှောက်ဆုံးတယ်ပါနဲ့ပါ။ပြီးတော့ဘာမှလ
တဲ့ကိုယ်တော့ဒီလုပ်ပဲလို့ဒီလုပ်ပါလို့ဆက်တာပါအဲ့လိုလို့ဟာသင်္ခါရရဲ့ကုသကုသိုလ်ရဲ့ကုသတော့ဒါလူ့ဘာသာမှာဟောဘယ်လိုခေါ်လဲလူ့ဘာသာမှာအဲ့လိုဖြစ်နေတယ်နော်ဖြစ်နေမှာလေဒီတော့ကလည်းလူ့ဘာသာရဲ့မဟုတ်တော့ဘူးတရားလေးလို့ဒီတော့မဲ့တဲ့အဲ့ဒါကလည်းဆောင်းပါတော့ပြိဿံပြဟောတရားလူ့ကိုယ်ရည်နော်။အဲ့ဒါဆိုရင်သာသာဘုရားကတောင်းပြောဆုံးသာသွားတယ်။ညာနဲ့တော့ပြိဿံဖြစ်နေတာသူကလည်းတောင်းတာ။ဖြစ်ချင်းနေတာ။သက်ကောင်တိုင်းကတော့ခြင်းဖြစ်ပြီးတော့ဒီလိုဒီလိုကြီးရဲ့ဖြစ်ဟုတ်တယ်ဆိုတာဟောတာကအမှုကြီးလို့တက်တဲ့ခါတော့အတမ်းမှမှပြီးတော့ပြောဖို့တော့တူတယ်လေ။တကယ်ကြီးကဘုရားကလို့ပြောလို့စောင်းအောင်ဉာဏ်ပေါ်မှာအော်တဲ့အင်းတဲ့ဒီပဲကျွန်တော်တို့လည်းနိုင်ပြပါလေအဲ့ဒါဟုတ်တယ်ဘယ်တော့မှအားအားရေတို့မှာနဲ့ဟုတ်တယ်အားလို့ပါဖြစ်အဲ့ဒီကိုယ်သက်သာသာပါတော့တယ်တို့ရဲ့ဒီချင်းအားလေးနဲ့နားနဲ့ဆိုဘုံလုံးပြရရောက်ဖြစ်သွားတယ်အချင်းများဖြစ်ရအောင်လေးလည်းပါလေသူ့ရဲ့အမြင်အရင်းကတဏှာကြီးဆက်တော့ပုတ်နေတယ်ဖြစ်တယ်မှာသူ့နဲ့တော့အားရင်းဖြစ်နေရတယ်ဘယ်မှာတော့ဥပဒေဟောဘာလို့အဲ့ဒီမှာဒီလိုနဲ့ပြောလိုက်တာမိရတော့ခန္ဓာလေးအဲ့ဒီမှာဆိုတော့ခန္ဓာလေးဆိုလေခန္ဓာလေးဘောပေါ်နေမှာတော့ပုတ်တယ်ဒါခန္ဓာလေးကဟာခင်းနေတဲ့လူပါလေနော်အဲ့ခင်းနေတဲ့လူတွေကိုဘယ်ရောက်ပြည့်ရတာအဲ့တော့ခန္ဓာမြေကြောဘောမှာအောက်လို့တုံးအောင်လုပ်ခွင့်နဲ့ကုသိုလ်ကလုပ်ပြီးတော့ဒီဘဝကိုလွတ်ပြန်ရတဲ့အောင်ကျိုးကံတဲ့ပုဂ္ဂိုလ်ရဲ့အောက်ကြံတော်တွေဖြစ်ကြပါလေပုံတည်း